ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဒေတာနဲ့တိတ်မဲ့ချန်နယ်ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာတွေကတော့အွန်လိုင်းဆန်းတွေကတငယ်ချင်းတွေဖြစ်လို့ထိုးမမဟုတ်ဘူးလို့ညင်းဆိုလိုက်တဲ့နက်တိုလီမာလီကင်ရဲ့အကြောင်းအသေးစိတ်ကနေစပြီးအမားတွေကိုပြင်ဆင်ထားပြီးပြီဖြစ်လို့နိုင်မွေးကြားယူပြနိုင်အောင်ယုံကြည်ချက်အ
ကိုပြင်ဆက်ပေးခြင်းပါတယ်။မတ်လ၁ရက်နေ့ကိုရောက်ဖို့၂ရက်သာလိုတော့တာပါ။ဝမ်ဝဆစ်ဆစ်တိုင်ပွဲမှာထိုးသက်ကြမဲ့ဖိုက်တာအများပြားကလည်းကာတာနိုင်ငံကိုရောက်ရှိနေကြပါပြီ။နောက်တစ်ကွမ်းချန်ပီယံအနက်တိုလီမာလီကင်ကလည်းကာတာနိုင်ငံကိုရောက်ရှိနေပြီဖြစ်ပြီးအင်တာဗျူးတွေစတင်ဖြေဆိုနေပါပြီ။ Online Sang, the former champion, we know that he likes to bang. It could be a lot of fun at middleweight. Or light heavyweight. Do you like that fight one day? I like Anlan San. Anlan San, my friend. I like Anlan San. Okay. I wouldn't be fight with him. He is my brother. Channel Anlan San go yan tabo cha ba lin. Channel ro ga tang ngai chin ni ba. Channel ro ga tang ngai chin ni mulo Anlan San ne ma thot tat chin ma bu lo pwin pwin nin nin pyo so twa kai ba lin. Da bi SCMB ကခြေကံကြပ်ပိုင်းမှာဘဲဖိုက်တာကအကောင်းဆုံးလဲလို့မေးခဲ့ရမှာအနက်တိုနီမာလီကင်ကအွန်လိုင်းဆန်းလို့မဆိုင်မတွားဖြေဆိုခဲ့ပြီးချီချူပြောဆိုသွားခဲ့ပါတယ်။မာလီကင်ကဝိတ်ချတဲ့အပိုင်းမှာလည်းစနစ်ကျကျပြင်ဆင်ထားတယ်လို့သိရပါတယ်။မာလီကင်ကတော့သူ့အနေနဲ့ခပတ်၃ခုရအောင်ယူပြမယ့်အကြောင်းခပတ်၃ခုကသူ့အတွက်အရေးကြီးတဲ့အကြောင်းအခုလိုမျိုးရှင်းပြသွားခဲ့ပါတယ်။ကျွန်တော်ခပတ်၃ခုနဲ့ဓာတ်ပုံလှလှလေးတစ်ပုံရိုက်ချင်ပါတယ်။ခပတ်၃ခုကအရေးကြီးတယ်ပထမတစ်ခုကကျွန်တော်ဇနီးခါမှာပတ်ပေးထားမှာဖြစ်ပြီးဒုတိယတစ်ခုကတော့ကျွန်တော်အမိတတိယတစ်ခုကတော့ကျွန်တော်အဖွားကိုပတ်ထားပေးခြင်းပါတယ်ဆိုပြီးပြောဆိုသွားခဲ့ပါတယ်မီဒယ်ဝိတ်တန်းချန်ပီယံရိုင်းနီယာဒိုဗီတာကတော့အမားတွေကိုအသေးစိတ်ကနေစပြီးပြင်ဆင်ထားပြီးဖြစ်လို့နိုင်မွေးရယူပြဖို့ယုံကြည်ချက်အပြည့်ရှိနေတဲ့အကြောင်းအခုလိုမျိုးရှင်းဖွင့်သွားခဲ့ပါတယ်အရင်ကကျွန်တော်ကိုဘယ်သူမှမနိုင်ခဲ့သလိုမျိုးမာလီကင်ကအဲ့ဒီအခြေအနေကိုရောက်ရှိနေတာပါလာမယ့်ပွဲကပွဲချန်တဲ့ပွဲဖြစ်လာမှာပါကျွန်တော်ကစကားတွေအများကြီးမပြောပဲအသေးစိတ်ကစတနေ့လုံးပြင်ဆင်ထားပေးတာပါကျန်တာကတော့ကျွန်တော်စူးစမ်းထားတာတွေကိုမကြခင်မှာပရိသတ်တွေစီချပြတော့မှာပါကျွန်တော်ကတော့ချုပ်ပြီးအနိုင်ယူချင်ပါတယ်ကျွန်တော်က submission ဘိုင်းကိုသဘောကျတဲ့လူတစ်ယောက်ပါအရင်လိုစကားတွေအများကြီးလေးကျဲပြီးပြောမနေတော့ပါဘူးအကောင်းဆုံးစူးစမ်းသွားမှာပါလို့မန်မာနာတွေကြားသွားတဲ့ပုံစံနဲ့အင်တာဗျူးကိုဖြေဆိုသွားခဲ့ပါတယ်တကယ်လဲ Rainier Twitter ကအားချောင်းတာတွေတော်တော်ချက်သွားခဲ့တာပါပုံမှန်ဒီလိုအချင်းစိုးဆိုရှယ်မီဒီယာတွေမှာ Rainier Twitter ရဲ့အာချောင်းတဲ့ post တွေကဖလူပြန်နေပါပြီ။ဒီနေ့ည9နာရီခွဲမှာသတင်းစာရှင်းလင်းပွဲလုပ်ကြမှာဖြစ်ပြီးမနက်ပြန်နေ့လယ်တနာရီခွဲမှာ hydration test နဲ့ဝိတ်ချိန်ညမှာပါ။29ရက်နေ့ည9နာရီခွဲမှာ ceremony weigh in နဲ့ face off ကိုပြုလုပ်သွားမှာပါ။116ပြိုင်ပွဲကြီးကိုတော့ match လာ1ရက်နေ့မြန်မာစံတော်ချိန်ည9နာရီမှာကျင်းပသွားမှာပါ။ကောင်ပွဲတွေကတော့ည17နာရီလောက်မှသာလာနိုင်ကြီးရှိပါတယ်။ပွဲကြမ်းတွေများလို့လက်မလွတ်ခံပဲစောင့်ကြည့်သင့်ပါတယ်။တရင်ကတို့ကမြန်မာပြည်သက်တွေနေနဲ့11666ပြိုင်ပွဲကို PayPal Unit ဝယ်ကြည့်ရမလို့ပဲ One Championship YouTube Channel ကနေတိုက်ရိုက်ထုတ်လွှင့်ပြသပေးသွားမယ်လို့သိရပါတယ်။ဒါပြင် SkyNet နဲ့ Channel 9ရုပ်သံ line တွေကနေလည်းကြည့်ရှုလို့ရတဲ့အကြောင်းတရင်ကောင်းပါလိုက်ပါတယ်။ Rainier Twitter နဲ့ Mali Kino ပွဲမှာ Bay Fighter ကအနိုင်ရရှိသွားမလဲဆိုတာလေတော်တော်ကိုစိတ်ဝင်စားဖို့ကောင်းနေပါပြီ။ဒါကြောင့်မလို့ Match လာတရနေ့ကျရင်ကျွန်တော်တို့ပြည်သက်တွေအားလုံးလက်မလွတ်ပဲရင်ခုန်စွာစောင့်ကြည့်လိုက်ကြရှာအောင်ပါ။ဒီကနေ့အတွက်တင်ဆက်မှုလေးကတော့ဒီလောက်ပါပဲ။ဒါမယ့်နေ့ဒီမှာလေ MMA လောကကနောက်ဆုံးရစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်ပါဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးရင် subscribe လုပ်သွားကြဖို့တောင်းဆိုပါရစေခင်ဗျာအားလုံးပဲတာယာပျော်ရွှင်မှုကောင်းတဲ့နေ့လေးတစ်နေ့ကိုပိုင်ဆိုင်နေကြပါစေ